ဟုတ်ပါပြီပြူတော့ဘွယ်တော့ဘွယ်တော့နာတာဖိုခဲလက်တဲ့တီအာမောတိကပါမီထဘုန်နေကေမေယတာဆွေဆောပါတင်းနေလားတင်းနေအီကညော့ရှော့လို့အတရလက်လေလာတိရဖာဘတော့ကနာတေော်ဖဲကွယ်လေးလုံးကညော့ရှော့လို့ရေဒီယိုဗာရီတန်စ်အရှန်ခရစ်ဆာဗစ်ဖေ့စ်ဘွတ်ပါခုံးနေလားမောဘွယ်တော့ကနာတဖိုကိုကတဲ့ကလပ်ဘွယ်ဝတာတော့ထော့ဆူထလင်းတတ်သူပိတညာထဘုန်နေကေLet our bow also along, what no tewe me ta du plolo. O ta o mune, bahobani bata u, mata di tu ta o mu to ka. Dipa mula te ke to, putu mula he puto.ta ko ta ko te pa mi pu ta o mu ko pa nyo a ho ta o ne kwa la tu lu u ti te pa mi la o ro ne li no mo mu a lo ho ta o ne kwa tu lu te ti te pa ho ba we ni tu la no la raTabalo basato o tamuta kuto oso tatabibu to pama ato pwa tombo o ta omune bale kopu ye dile tuke iso mo ye tatiI'm not afraid to die.
ลูกาเสดูริสิเตเสปุริสิโคดอติลาคิสิเตโดสิเวดายัวอบออมุเนลอกะเลมนุติมิเลโดเมยะกะโตโดลออเลมนุติมิเลเมอลอกะตะบะคลีลปวดตะกาอตุลอเวลอัจจาตะอลออตอเนลอดออเมทอดดออเกทอลเลอธิภาโดดอทุโพลีโพยูเลอภอคุณิเฮซุลออุบวิเลอเดคีเดลุลอดอสิกดอเวยัวอภออมุเนยกโตโดออเลมนูติมิเลลอกะกอมิเลมุขตะกาหินิดอตินิลออเลโกมุเตเสอาอปูตูอภาทอเวเคลอนิลอจายิมิคริยจาตากุกสอนิลอวัวละครับโอเคติดต่อจงอย่าอีปนหัวเราเลือดตาคุศลามีเวลาลูกาสโรตุสิตาสปอร์ตสิโคติละคิสิตานิลาสายว่าบ่มีเนลกาเวลาดอตามนุนิเลเลมิรัวญาอีปนหัวเราเลือดตาคุกศลบุกสายว่าบ่มีเนลกาดอตามนุนิเลนิดอทุตรวะดาดอตามนุสิกอนิเลมุขบ่มีเนลกาวดีตุรพวาตกาละอตุลวะดาตบัตลีละกระปูนิลาดอตบัตลีติภาလာတက်လီခလတ်လာမြဝတက်လီလာစီကတတကလူနေပတဲတေဝစီကောနေလောဒီမေတက်လီတဖဖာထဝတာတော့ထုဖိုလီဖိုတဖသူထဝတာအသွေလာအတေလိုတေဝတာနေလောလက်တနေခုပုဆုကမုထတော့ကွတ်တီဆုကမုထတ်ကိုလာမြဝညာဤလာမြဝတလာအန်တိုတဖနေအခတ်တီခါဟက်ကေထတာလာတဆီစီဖိုတဖနေတော့ဒီနေတိုစိကောမခုဘောမီနေမြဝတာတတနေ့အတော်စိတ်ကောင်းနေလားတလမခုဘောမူနေမိဝလည်းဘခဲလည်းတော့ကိုမိသူနေမိဝတဆစ်စီဖို့သိပါစားတော့မန္တုထဝတာကိုမိဒေဝတာတို့နေမခုဘောမူစိတ်ကောင်းမိဝလည်းဘခဲလည်းတော့ဘကိုဝတဲ့အကောမိဝရဒီတို့ဘကိုဝတဲ့အတောက်မူလန်ဟေလူထောတာတို့နေလားကိုမိသူစီတော့အတ္တမတိတဖာပမိတိရလည်းပမိတတိပါစာဒီနေ့တော့တိနာတို့ခုဘောမူစိတ်ကောင်းပတိရလည်းပမိတတိပါစားတော့အဝဆိုးရလည်းဘဝတိဖတ်လာတော့လပ်တလည်းခေါပလို့တိတဖပူလပ်ပတိအတသေးပါတော့နှစ်ဖော်တသေးပါတာနေလားဒီနေ့သူစိကောပဝေတာတိတဖတတတသောတိတဖတမလို့တိတဖတော့ဗမေအမှုမှာထွဲဝတာတော့ဒီကဆရွာတမလို့တိတဖတို့နေဘုကတို့နေပါဝတာတော့မူလသောလက်ဆက်ရှုခရလိထတာလည်းဘောနေလားတော့ဆွဲပွားလက်ဆုမခုဘောမူဝေတာလာနေလားဘတော်မူတိတဖဤပတ္တဆခေါပလို့ကလည်းတသဆွေကဆာဝဆိုးရလည်းပပူနေလားစပလူစီဘကတော့ပါလဲပဝေတိတဖာဤပပခါရတော်ကဆယောတမိပနောက်ကဆပမာဘာနေလားလေတနေခိုးပတဆုတနာတိတဖာဥဂဥတလဝဲဒုထထထဝဲတနေလားတလဲပမာဝေတိတဖာနေလေပအမူလကုတလခိယခလမနိခိကတပကတော်နေဘာကိဝဲတနေလားto padragasa see blue see blue bagasa ya dalla mujni me yo so see wa ko see to see to padragasa see blue see blue bagasa ya me yo la he wa ta o
เอฟเฟซูอเซโดเยอเซโปคิซิตูดอทดิลเลเตซิเตปาลอโลตุตาตโกตโกเลตุพอลาเลจับลีครีอาปูริเกปอมุเตปาลอตุตาเลตุวาพอโคลาดิลเลกสะครีเนอตอริเกอะเกดีอีวาเมมาอโคดีครีเมจาอพัวคัวตอเนลอดออะมิเวดานีมิบวาวกิคอกีปนอคูดกาลอมาตาดีเนดอดีจาอพัวเลครีอาพอลาตอนีมอมาเตเรพาปาลออาตาลอวาดาပေါ်လာလေတခဲလပူဒီနေတော်ကြီးပို့ခွာသည်အဲ့ဒီမှာဒီခရီးအတောက်ဖို့တော်ဟီလကွေအတားလေအကိုဒီတော်ကမဆော့စီော်လေတတိဆော်လူတီလေတကလျာကထာဟုဒီအတော်ပော်လေအမေညာတော်ဝဲတောက်ဖို့တော်အလကပေါ်တော်အမေသူမေတာကိုမေကြီးအဖီးညာအဖီးအသွေမေကြီးတတိနေတော်တဖမေကြီးတို့ဘာမေဒီတော်ကဆော့စီတတိသူကမို့ကလာပါလေဒီနေတော်ပေါ်ခွာတိတဖာဝေအမဒဝေဒီအူဒေါနခူဒဝေအတော်နေလောဘွယ်လွယ်အမဝေဒနီအေအသာဝေဒလောအဂေဒီဘွယ်လွယ်အဟိအညာဒဝေတူဘန်နောတဘလောပါမေကလူဝေဒေါဣကေကွက်ကေဝေဒီခရီဣကေကွက်ကေတောက်ဖို့ကရတော်နေလောအဂေဒီပမေနောခူအဂတဖာသူတော်လွယ်အညာဒအခိတဖာလောမေချန်နီယခူရောပေါ်ခွာတဒအမောရာပန်ဒေါအဘလွယ်တတို့မဒေါဝေကီကနိကေထဝဲတတမီခေါ်နေလောပတ်တိုင်းမေတတုခွဖတ်တို့လောဘာသာတော့ဣစီတနိမေလခရီတော်တောက်ဖွာရီလောဘာသာတော့သူဝဒဒီသူအဲ့လိုသူတတကိုတကိုတကတကအဲ့အမတကအဲ့ဝဒတကီပုံမနိမောအယူရအဝါတကီတိုင်းမေရွာကလူကထာလောเธอ
วาซอสินาซิสุเมปากรีพุทกาดอเมปาลุอลุปเวตะดอจะกิตะวาดิเนตออเมหุตะพลาเวตะดออสวกมอติตะภาเนลอตะกยาควซิยอเนียกะตอแกท่อเวลตะลาปูดอเพตะกยาคุซิโฮนิအိုဖို့ရဖို့ဝဲတာတော့စီယဇူတောက်ဖို့ဂရဖို့တိတဖအကမာဝဲအစ္စတာအတမူလဣသရေလအတဘသရဖတို့ဘူပါစာဘွာယူတာဖို့အတဟိဝဲတာခွဲတာရပါနေလောဘွာဒနနောပလီဝဲလအတဘသူပါတာဟုအမကောမခဲဝဲအကလူးကလူးတော့အဆွေကိုဝဲတာအတော့အဟိနေဝဲလတမတာခွောက်ကောနေလောဒူအတဘွာထောက်တော့ပဒဟုထောက်လတောခာအလက်ဇန်ဒါနေလောတော့အဝဲတာကဲထော်ဝဲတာလဲတော့ဘူးတော့ခါလဲအပဟာတက်လို့အခေါ်တီတဘလို့အပွဲစောစီတကအတော်နေလောโอมุเลตาโตตาลุดอตามุดาคูปูดอปุเอพวาดุกนาตาโปเตโอตาโอมุเลตาโตตาลุดอตามุดาคูปูตะนีญาอีเนปะกะนาหุบาเมเวดาเค
trusting in God, not possessions. Suna dale yua abu yua aunirke. Taba suna dale possessions lepta o taye apoko ne tegini lo. Dobu e pwa dog na da pudeo. Dale da pli da pu ne me tamako make pwa adu yotami a major obstacle. Le pakaba hino lo ta le taga do taga auni lo.ပပလီပဖုတာဒီလေပပလီပဖုတာလေပမင်းဟေနော်လောပတာဥတာရေပထာထုတာတော်တေတဖာနေတော့လေပသူပသအဘူးတာသူဖွေးတဖွေးတို့လဲပါအခိုးနေလောတော့မေတမေပပါယူလေပမင်းဟေနော်လောပွာကပတာဥတာရေနေတော့ပတာဥမူလဲခါစုညာအကောတာကိုတာကောတာကောတာခဲမေတူပါအခါနေတော့ပတာဥတာရေကပလဲပွဲဒီလေဟာတလဲပွဲလဲဟာနေလောပပယုတော့ပလီတာဒီလေတာပါဟေနော်လဖတာဒီနေလောလဲပွားခရစ်ဖိုးတဲ့ပါအတာတီတင်ညာလဲဟော်ခိုအပူနေတာလဲတာနော်ဖာဟေလော်တာနေကပအူဝဲတာတော့တာစုတာနာတူတူရွရွလဲယွာအတအူအပူနေလောတာနေအခိုးဒေါ်ပူဝဲတေယကစားခရစ်တူတော့ပါပွားတာလဲပဲ့အေယွာမင်းတို့မင်းအားနာနေတာအေတာထုတာတော်နေတော့မေပို့တော်ပသူပသလဲပကနေပါဝဲတာယွာအတာဟေယွာအတာဘလူးခဲလည်းနီလောပမေးကွာလဲလူကာအစဲတို့တစီခီဆဲဖို့ခီစီခီတော်ဒူလဲသဲစီတဲ့ဘူးနေပတိပါနီလောစီဝဲတာအပလဲအပေါ်တီတပါလဲတာဤအခိုးယစီပါသူပါယိုတာလဲသူတအကောလဲသူကိုအော်တာဒီလဲဒီလဲအခွေနီတကေတော့လဲသူနော်ခိုးအကောလဲသူကကူတာသူတာဒီလေဒီလေအခွေနေတကေတာနေဝေးနေတာအော်တာအော်တကေနေလောတော့နော်ခိုးနေဝေးနေတာကူတာတို့တကေနေလောကွာစုကမစောခတ်ကေတဖွီးပါတာတကုပါတာအတူအဖောတူပါတော့ယွာဘူအော်ဘူအော်အော်နေလောသူနေဝေးနေထိုဖိုးလီဖိုးစီတူလေမေမတာပယူတာတတာတော့ထုထော်ထောအယူအပလာကိုတေးတကားနေလေမာတာတင်းနေတော့တလဲအစီကတဲ့နေသူမမေးတသေးပါနေတော့သူပါယူတာလေဒါအဂါတဖန်အတော့ပါမနူးနေလေတလဲဖောတင်ညာနေမေအတူထော်ဝဲတာတိလေတိလေနေကွာဆုကမူသူကေတမပါတာပါတလေပါတာပါဘာသာတော့ယစီပါတူရှလမုန်ဩတော်အကဟုအကညောခဲလည်းနေကုဒါတုဒါတကယ်ထဲသို့တော့ဖောတင်ညာတဖို့နေပါသူနာတာစားတဲ့ကိုယွာမင်းတုကုတုတုနော်ဝမီကိုလဲအီတနီဩလဲတာပလောပူတော့ခဲဝော်တနီပါတာဘလူလောကွီဩလဲဖာကပူတော့ကဒုကုတုတုသူအာနေအနေတကေစီတို့လဲသူကောအော်တာသူကောအော်တာမနူးမနူးနေသူတခုတွေတော့သူတပါယိုပါမောတွေအဂဒီအီတာတဖာနေဘွားကလူတဖာလဲဟော်ခုခလဲဤခူဝဲခဲလဲလောတော့သူပါတင်ညာလဲသူနေပါတာတဖာနေအလော်အိုနေလောမင်းမေခူယွာအဘောအမှုနေတကေတော့တာကပါဖူတာတဖာနေခဲလဲတော့သူနေလောတော့ပွဲတဲ့ကိုလဲလီဒတာခုဆောဆောလူကာအစဲတို့ဆဲဖူဤအပူနေကစားခရစ်စီဝဲတာဒီလေဒီလေနေမေပတိညာပါနေလောလီဒတာခုဆောအပူနေတမေယေရှုခရစ်စီပါပွာလဲပပတမဲကွီညိုတေကွီပတာအိုတာရဲပထရာထုတာတော်ခဲလက်လဲပလူပါတဖာနေတော့ဘွာလူပါတဖာနေပါစီပါပွာတိတုပကပါဆုကမှုထောကွာတမေတာတော်အတော်လက်ပဝဲတိတဖွာကူအမူရေလိုတကုလုသဒီတူတူလေယွာတော်ဘွာကားနေလောပမေစုနာယွာတပွားကတဲ့နေတော့ယွာနေကလူအော်လူအော်ဘွာကမာပူမာဖလက်ဘွာလေတပါယုဘဘောတော်တတူပလီတပလီလေပတာအမူအတာပါလိုအပူနေလောတော်ပွဲတေတာစုတနာတော့တာအေယွာတပွားတဲ့မင်းအဝဲတာနေတော့တတူကိုတာရောတူလေ
บาและปตาอูมูปูเลบานี่เนาะดอตาเอตากุยดอตานนอลอเฮโลตโกตาตนาเกเมเฮอูทอเวดาเฮเกทอเวดาแลปวอญอญอพูนี่เนาะดอปตุปตะเตตภาซอตเลกุยเวดาตาสุตาเกตาวาอปูคลีโดมาญอโดมานี่เนาะလဲပါကတလေခရစ်ဖိုးတဲ့ပါတို့နေပါဆက်ကရမန်တူတာပနောဆောစီလောဆောကတဲ့တာတာလဲယူခရစ်ကိုရမြဆက်ကရမန်တူကိုဘူးဆောစီပတို့နေပါအခါနေတော့ကိုဘူးဆောစီနေမေယွာနော်လော်ဟီလော်ပါပွားအနောက္ဆာအသွေအထီလဲပိုအိုဒီတို့ပကိုအိုမူပတာအိုမူတော့သောတလေကွိပတုပတသုဒါဂေတဝါအဘူးလဲရွာအိုတော့ပပနောလဟေပတဧတာကွိတော့သောတလေကွိပတုပတလဲဒါဂေတဝါဘူးစုဘကုကတဲ့အိုနော်တမင်းနေပါကုဘူသောစခီအဘလူအဖိုတော့အဂေဝါတော့ပမေအုံမူလို့တာပတလေယွာအတုအတအတုနေတော့ယွာကစားအတတခုကစုံနေကိုအုံမူပါဝဲတာထောဘူအဆူဆူအခခနေလောမောယွာဆူရီပါသူကောနောကတဲ့နေတကေတော့ဘုရားတည်ကိုလာအိုခိုတုကနာဝရကညောရှော့လို့အတရရကလေးတော်တစ်ဖိုင်အစီဘလီပါတိကိုဝတဲ့နေလောရဗီကညောရှော့လို့အတရရကလေးတော်တစ်ဖိုင်မတိဒုကနာဘတ်စစ်ကောလာRadio Veritas Asian Christ Service Facebook Apoko Mili RVA's Goran Juju Channel Apoko Dala Eastern Grand Twitter Tirpa Apoko Bakhara Da Ganyo Short Lo Atara Lot Lila Tirpa Badogana Tivara Sikon Ni Lo W Do Ma Ni Lo Mo Yua Soi Ba Ti Ko No Ga De Ni Ki